ကဗျာလေးတစ်ပုဒ်လောက်ရွတ်ပြချင်ပါတယ်ကဗျာလေးရဲ့ခေါင်းစဉ်ကိုတော့ဒဏ်ရာများတဲ့မြို့ကလေးလို့ခေါင်းစဉ်ပေးထားပါတယ်ဒဏ်ရာများတဲ့မြို့ကလေးရန်သူတွေကမြို့ကလေးကိုမဝိုင်းခင်ကတည်းကအင်ပင်တွေပေါက်တဲ့တောင်ကုန်းတွေဝိုင်းတာကိုခံထားရတဲ့မြို့ကလေးပေါ့မြို့တောင်ဘက်ကချောင်းကလေးမှာရန်သူအလောင်းတွေမျောမှုတယ်မြို့မြောက်ဘက်ကစေဒီမှာလေရင်ဘုံစံကြဖို့တယ်သူရဲကောင်းတွေကိုဝှက်ထားပေးလို့တဲ့နတ်ဆိုးရိုက်သမျှမြို့ကလေးရဲ့ကြောမှာဒဏ်ရာတွေဟာအခုထိလက်လက်ဆက်ဆက်ဒီနေ့အေးချမ်းတဲ့အခါငါရေးတဲ့အချစ်ကဗျာမှာမြို့ကလေးနမီပါအောင်ရေးမယ်မြို့ကလေးရဲ့အနောက်ဘက်ကတောင်ကုန်းတွေကြားမှာအိတ်နေခဲ့တဲ့ငါညီလေးနဲ့သူ့တငယ်ချင်းတွေစီကိုတတိယတိုင်းသွားမယ်မြို့ကလေးနတ်ဆိုး6တော့မကြောက်မထိတ်သူရဲ့စိတ်နဲ့အန်ကျိတ်ထားတဲ့မြို့ကလေးမုံတိုင်းတန်လားစစ်တန်လားဟိတ်မြို့ကားကြောက်စိတ်မရှိခဲ့မီးတိုက်ခံရဘုံတန်ခလဲမြို့ကယွန်းစိတ်မရှိခဲ့မှန်တယ်တရားမြို့တကားမှာမြို့ကဓာထန်စောင့်နေတော့တတိကောင်းတဲ့မြို့ကလေးတတိကောင်းတဲ့မြို့ကလေးပိုးစာခင်းတွေရှိတဲ့မြို့ကလေး view point ရှိတဲ့မြို့ကလေးနေဆက်မြို့ကြီးရဲ့မလန့်မကန်းကကြောသားရင်သားငါတို့အပေါ်မခွဲခြားခဲ့တဲ့မြို့ကလေးဘယ်ဧည့်သည်ရဲ့ကျေးဇူးမှမြို့ကလေးပေါ်မှာမရှိပေမဲ့မြို့ကလေးရဲ့ကျေးဇူးနဲ့ဧည့်သည်တွေအေးအေးဝါအိတ်ခဲ့ရဘူးတယ်ဟောဒီကာလာကြီးထဲဒီမြို့ကလေးမှာခမရနေခဲ့ဘူးတဲ့ဆိုရင်တော့အကောင်ပဲအခုတော့အရှိရောမနဲ့အော်တိုမင်တို့ကွန်စတန်တီနိုဘဲကိုလူတလို့မြို့ကလေးကိုရန်သူနဲ့အပြိုင်လူနေရမြို့ကလေးမှာတီရိုဒိုရှန်လိုတတိုင်းမရှိဘူးအဲ့ဒီတတိုင်းလိုငါတို့သူရဲကောင်းတွေရှိတယ်မြို့ကလေးဟာနောက်တစ်ခါရန်သူလက်ကိုထပ်ပါလို့မဖြစ်ဘူးမလားမြို့ကလေးမှာဒဏ်ရာတွေထပ်ရလို့မဖြစ်ဘူးမလားမြို့ကလေးဟာ trauma တွေထပ်ရလို့မဖြစ်ဘူးမလားမြို့ကလေးရဲ့သမိုင်းမှာကြာဆုံးသွားသူတွေရဲ့အပြုံးတွေအတိုင်းသာရှိသေးတယ်လို့မြို့ကလေးထဲကရဲဘော်ကဖုံးဆက်ပြီးပြောတယ်ငါတို့ရဲ့သူရဲကောင်းစိတ်တတေဟာအဲ့ဒီမြို့ကလေးမှာဒီခဲ့ပေါ့အဲ့ဒီမြို့ကလေးမှာရန်သူလက်ချက်နဲ့ဆေးရုံအပြိုအပြက်လည်းရှိတယ်လက်နက်ကြီးကျထားတဲ့စာတင်ကျောင်းလည်းရှိတယ်မြို့ကလေးရဲ့ဖျားကျောင်းနယံမှာပွားထနေတဲ့ကြည်စံရာတွေလည်းရှိတယ်စီးစာရေကန်ကြီးနဲ့မျက်ရည်စီးကျောင်းတွေလည်းအဲ့ဒီမြို့ကလေးမှာရှိတယ်မြို့ကလေးရဲ့လမ်းတွေမှာမြေမြုပ်မိုင်းတွေရှိခဲ့ဘူးပြီးမြို့ရဲ့အမှတ်အသားဖြစ်တဲ့ပုံစံတူအင်္ဂလိပ်တွေမှာလည်းရစရာမရှိအောင်ဖြတ်စည်းခံထားရတယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးမြို့ကလေးခမအခုထိညီးပြတာမကြားရသေးငါတို့အားနာရတဲ့မြို့ကလေးရေမြို့ကလေးကိုနတ်ဆိုးကကြွကြွဝါဖို့ချောင်းနေပြန်ပြီမြို့ကလေးနားမှာတနတ်တန်တွေညံနေပြန်ပြီတဲ့မြို့ကလေးကိုပြန်မပေးရဖို့မြို့အထွက်မှာရန်သူတက်ပြတ်ဖို့မြို့ကလေးနဲ့သူရဲကောင်းတွေစီမြစ်တာတွေရောက်အောင်ပို့ပေးကြဖို့မြို့ကလေးရေကျေးဇူးမဆက်နိုင်သေးပေမဲ့မြို့ကလေးရဲ့ဆောက်ရှောက်ပေးခဲ့တဲ့ကျေးဇူးကိုငါတို့ဘယ်တော့မှမမေ့ပါဘူးဒဏ်ရာတွေနဲ့မြို့ကလေးရေမင်းကစလို့မြို့အားလုံးလွတ်မြောက်ပါစေလွတ်မြောက်ရပါစေအထိအခိုက်ကင်းပပါစေမြို့ကလေးကြောင့်ပြောတဲ့အခါငါတို့မှလည်းဒဏ်ရာတွေအပြည့်မြို့ကလေးမှလည်းနာကျင်စရာတွေအပြည့်မြို့ကလေးကသူ့မြို့သားတွေကိုဆုံးရှုံးထားရပြီးငါတို့မှလည်းဟိုးအရင်ကလိုချစ်စရာကောင်းတဲ့မြို့ကလေးကိုပြန်ရဖို့မလွယ်သေး
မြို့ကလေးရဲ့နာမည်ကိုတော့ထူးပြီးပြောပြဖို့မလိုဘူးလို့ထင်ပါတယ်ခမည်းတော်ရင်ထဲမှာလဲလွမ်းစရာကောင်းတဲ့မြို့ကလေးတစ်မြို့ရှိခဲ့ပါလိမ့်မယ်ဒဏ်ရာများတဲ့မြို့ကလေးလို့ပြောရင်ဟိုးတောင်ပိုင်းဘက်ကိုမျှော်ကြည့်နာကျင်လွမ်းမောစရာအမှတ်တရတွေရှိရဲဆိုရင်မြို့နာမည်ကိုခမည်းတော်မှတ်မိပါလိမ့်မယ်တင်သူပါကျွန်တော်ရဲ့ဒဏ်ရာများတဲ့မြို့ကလေးဆိုတဲ့ကြပြလေးကိုအဆုံးထိနားဆင်ခံစားပေးကြတဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ